ဒီကနေ့ဆွေးနွေးတင်ပြမှာကတော့2023ခုနှစ်ဓဝတသမတန်ပထဝင်ဘာသာရဲ့လက်တွေ့ပထဝင်နဲ့ပတ်သက်ပြီးလေ့လာသင်တဲ့အကြောင်းအရာများကိုဆွေးနွေးတင်ပြမှာဖြစ်ပါတယ်။အခန်းကလက်တွေ့ပထဝင်အပိုင်းမှာအဝေးမှစူးစမ်းလေ့လာမှုဤပညာနှင့်ပထဝင်သတင်းချက်လက်စနစ်များဟူ၍နှစ်ပိုင်းပါဝင်ပါတယ်။အဝေးမှစူးစမ်းလေ့လာမှုဤပညာအပိုင်းမှာအသေးပဲဖွင့်ဆိုချက်တိုးတက်ပြောင်းလဲလာပုံအဝေးမှစူးစမ်းလေ့လာမှုဤပညာဤလုပ်ငန်းစဉ်များအာယုံငံကရိယာများအာယုံငံကရိယာများဤလက္ခဏာရပ်များပုံရိပ်အမျိုးအစားများပုံရိပ်တွင်ပါဝင်သောအရာများပေါင်းစပ်ပုံဖော်ခြင်းဂျိုရုပုံရိပ်များကိုလေ့လာပြန်ဆိုခြင်းအကြောင်းများပါဝင်ပါသည်ယခုဖော်ပြပါကောင်းစဉ်များအနက်အဝေးမှစူးစမ်းလေ့လာမှုဤပညာဤလုပ်ငန်းစဉ်များအကြောင်းကိုဆွေးနွေးတင်ပြမှာဖြစ်ပါသည်အဝေးမှာစူးစမ်းလေ့လာမှုဤပညာကိုအသုံးပြုပြီးကမ္ဘာအချင်းအရာများ၏အချက်အလက်များကိုရယူစုဆောင်းရာတွင်အခြေခံလုပ်ငန်းစဉ်များဖြစ်သည့်စွမ်းအင်ရင်းမြင့်နေမစွမ်းအင်ရရှိခြင်းနေမလာသောစွမ်းအင်နှင့်လေဒုထိတွေ့ခြင်းနေမလာသောမျက်စိတန်လိုက်ရောင်ကြီးနှင့်ကမ္ဘာမျက်နှာပြင်အပြန်အလှန်တည်ရောက်မှုအာယုံခံကရိယာများဖြင့်လျက်စစ်တန်လိုက်စွမ်းရင်ကိုစူးစမ်းရှာဖွေခြင်းလျက်စစ်တန်လိုက်စွမ်းရင်များကိုဒီဂျစ်တယ်ပုံရိပ်များအဖြစ်ပြောင်းလဲခြင်းသတင်းချက်လက်များထုတ်ယူခြင်းနှင့်မြေပုံသို့မဟုတ်ဇာတ်များအဖြစ်ပြောင်းလဲအသုံးပြုခြင်းတို့ပါဝင်ပါသည်ပုံမှာအဝေးမှစူးစမ်းလေ့လာမှုလုပ်ငန်းစဉ်များ၏လှုပ်ဆောင်မှုအစဉ်အဆက်ကိုလေ့လာရမှာဖြစ်ပါသည်ပုံမှာပြထားတဲ့အတိုင်းနေသည့်အဝေးမှစူးစမ်းလေ့လာမှုဤပညာကိုအသုံးပြုရာတွင်အရေးကြီးသောစွမ်းအင်ရင်းမြစ်ဖြစ်ပြီးထိုစွမ်းအင်ရင်းမြစ်များသည်လေ့လာမည့်အရာဝတ္ထုစီတို့လျှက်စစ်တန်လိုက်စွမ်းအင်ကိုထုတ်လွှတ်ပေးနိုင်သို့မဟုတ်ပံ့ပိုးပေးနိုင်ရမှာဖြစ်ပါသည်နေမှာဖြာထွက်လာသောစွမ်းအင်ဤလျှက်စစ်တန်လိုက်ရောင်ကြီးတွင်လျှက်စစ်စကွေးနှင့်တန်လိုက်ဆက်ကွင်းများပါဝင်ပြီးထိုဆက်ကွင်းများသည်တစ်ခုနှင့်တစ်ခုထောက်မှန်ကြနေပါသည်လျှက်စစ်တန်လိုက်စွမ်းအင်ဖြာထွက်ခြင်းကိုလှိုင်းကုန်သတ္တိ၃မျိုးဖြစ်သည့်လှိုင်းအလင်းရာ wavelength ၊ကြိမ်နှုန်း frequency နှင့်အလင်း speed or light တို့ဖြင့်ဖော်ပြပါသည်လျှက်စစ်တန်လိုက်ရောင်စဉ်မှာအတူဆုံးလှိုင်းလျားဖြစ်တဲ့ဂမ္မာရောင်ကြီးဂမ္မာဝေးမှစပြီးX ရောင်ကြီး X-ray ခရမ်းလွန်ရောင်ကြီး ultraviolet radiation အလင်းသို့မဟုတ်မြင်နိုင်သောရောင်စဉ် visible spectrum အနီအောက်ရောင်ကြီး infrared radiation microwave နှင့်အရှည်ဆုံးလှိုင်းလျားများဖြစ်တဲ့ radio လှိုင်းများ radio wave အထိပါဝင်ပါတယ်ထိုလှိုင်းလျားများထဲမှာအလင်းသို့မဟုတ်မြင်နိုင်သောရောင်စဉ်အနီအောက်ရောင်ကြီးနှင့်မိုက်ခရိုဝေးဗ်တို့ကိုအဝေးမှစူးစမ်းလေ့လာမှုဤပညာတွင်အဓိကအသုံးပြုသည်ပုံသည်လျှက်စစ်တန်လိုက်ရောင်စဉ်များအတွင်အတူဆုံးလှိုင်းလျားမှအရှည်ဆုံးလှိုင်းလျားထိဖော်ပြထားသောပုံဖြစ်ပါသည်နေမလာသောရောင်ကြီးများအနက်မြင်နိုင်သောရောင်စဉ်အပိုင်းကိုအများအားဖြင့်အလင်းရောင်ဟုခေါ်ပြီးလျှက်စစ်တန်လိုက်ရောင်စဉ်ဤသေးငယ်သောအစိပ်ပိုင်းဖြစ်ပါသည်
ထိုအပိုင်းသည်အယောင်များနှင့်ဆက်ဆက်နေသောကြောင့်အဝေးမှစူးစမ်းလေ့လာမှုနည်းပညာတွင်အရေးကြီးသောအပိုင်းဖြစ်သည်။မြင်နိုင်သောရောင်စင်အပိုင်းကိုအပြာရောင်လိုင်းလျား blue wavelength အစိမ်းရောင်လိုင်းလျား red wavelength ဟူ၍အကျဉ်းအားဖြင့်ထပ်မံခွဲခြားနိုင်သည်။ အနီရောက်ရောင်ကြီးကိုမြင်နိုင်သောရောင်စဉ်နှင့်ဆက်ဆက်မှုပေါ်မူတည်ပြီးအနီအလဲအဝေးဟူ၍အပိုင်းသုံးပိုင်းခွဲနိုင်တယ်။အနီအနီရောက်ရောင်ကြီးနှင့်အလဲအနီရောက်ရောင်ကြီးတို့သည်မြင်နိုင်သောရောင်စဉ်ကဲ့သို့အလင်းပြန်ပြီးအဝေးအနီရောက်ရောင်ကြီးသည်အပူကိုထုတ်လွှတ်သည်။အပူအနီရောက်ရောင်ကြီးကိုအသုံးပြု၍ တဘာဝပောက်ပင်များနှင့်တွင်းထက်များကိုခွဲခြားသိရှိနိုင်သည်။မိုက်ခရိုဝေ့ဗ်သည်အဝေးမှစူးစမ်းလေ့လာခြင်းနည်းပညာတွင်အသုံးပြုသောအရှိဆုံးလှိုင်းလျားဖြစ်ပြီးမျက်နှာပြင်မညီညာမှုရေပါဝင်မှုတို့နှင့်ပတ်သက်သောအချက်အလက်များကိုရယူရာတွင်အသုံးပြုနိုင်ပါသည်။နေမလာသောစွမ်းအင်နှင့်လေဒုထိတွေ့ခြင်းမှာ နေမလာသောစွမ်းအင်သည်ကမ္ဘာမျက်နှာပြင်ပေါ်ရှိလေးလာမည့်အရာဝတ္ထုများစီသို့မရောက်မီလေထုနှင့်ပထမအကြိမ်ထိတွေ့တုံ့ပြန်မှုဖြစ်ပြီးအရာဝတ္ထုများမှာအာယုန်ငံကရိယာစီသို့ပြန်သွားသောအခါတွင်ဒုတိယအကြိမ်လေထုနှင့်ထိတွေ့တုံ့ပြန်မှုဖြစ်ပေါ်သည်။ထို့သောလေထုကိုဖြတ်သွားသောလျှက်စစ်တန်လိုက်ရောင်ကြီးများသည်လေထုအတွင်းရှိအမုံအမွှားများ ဓာတ်ငွေများရေကိုရေငွေများနှင့်တိတွေ့ပြီးအလင်းလင်းစွင်ခြင်း scattering နှင့်အလင်းဆုပ်ယူခြင်း absorption တို့ကိုဖြစ်စေသည်။လေထုအတွင်းမှရှိရေကိုရေငွေတွင်ပါဝင်သောရေနှင့်ကာဗွန်ဒိုင်အောက်ဆိုက်တို့သည်အလယ်အနီရောက်ရောင်ကြီးကိုဆုပ်ယူပြီးအမုံအမွှားများသည့်အပြာရောင်လှိုင်းလျားကိုအလင်းလင်းစင်စေသည်။ နေမလာသောလျှက်စစ်တန်လိုက်ရောင်ကြီးနှင့်ကမ္ဘာမျက်နှာပြင်အပြန်အလှန်တက်ရောက်မှုမှာနေမလာသောစွမ်းအင်၏90ရာခိုင်နှုန်းနီးပါးသည်မြင်နိုင်သောရောင်စဉ်လှိုင်းလျားအတွင်ကျရောက်ပြီးထိုလျှက်စစ်တန်လိုက်ရောင်ကြီးသည်လေထုကိုဖြတ်၍ကမ္ဘာမျက်နှာပြင်ပေါ်ရှိအရာဝတ္ထုများစီသို့ရောက်သည့်နေ့တစ်ပိုင်း၌၎င်းနေရာရှိအရာဝတ္ထုများနှင့်အပြန်အလှန် တရားမှုများဖြစ်၍အလင်းပြောင်းခြင်းဆုပ်ယူခြင်းပြန်လည်ထွက်လွှတ်ခြင်းနှင့်အလင်းလွင့်စင်ခြင်းတို့ကိုဖြစ်စေသည်။ထို့သောမတူညီသောအရာဝတ္ထုများ၏အလင်းပြောင်းမှုများမှဖြစ်ပေါ်လာသောအရောင်များကိုအာယုန်ခံကရိယာမှခွဲခြားသိရှိနိုင်သည်။ဒါကြောင့်တဘာဝပောက်ပင်များသည့်အစေးရောက်ကက်တရာလန်းသည့်အနက်ရောင်နှင့်ရေသည့်အပြာရောင်စသည်ဖြင့် အရာဝတ္ထုများကိုမြင်နိုင်သောလှိုင်းတွင်အလင်းပြောင်းသောရောင်ကြီးများဖြင့်အလွယ်တကူခွဲခြားသိရှိနိုင်ပါသည်။ထို့သောအပြန်အလှန်တရမှုများမှာသဘာဝပောက်ပင်များနှင့်ပတ်သက်၍အလင်းပြောင်းမှုရာခိုင်နှုန်းကိုလေ့လာရာတွင်အပင်များသည်နေမလာသောရောင်စဉ်များနှင့်မြင်နိုင်သောရောင်စဉ်၏အနီရောင်နှင့်အပြာရောင်လှိုင်းလျားများကိုအစာချက်လုံရန်ဆုပ်ယူသောကြောင့် အလင်းပြောင်းမှုနည်းပြီးအစိမ်းရောင်လှိုင်းလျားမှအလင်းပြောင်းမှုများသည်။ဒါကြောင့်လည်းအပင်များကိုအစိမ်းရောင်အဖြစ်မြင်ရခြင်းဖြစ်ပါတယ်။အနီအနီရောက်ရောင်ကြီးတွင်အပင်များ၏အလင်းပြောင်းမှုသည်အမြင့်ဆုံးဖြစ်သည်ကိုတွေ့နိုင်သည်။ဆဲဖွဲ့စည်းတိစားပုံနှင့်အရွက်၏တစ်ရှူးရှိရေပမာဏစသည်တို့သည် အပင်များ၏အလင်းပြောင်းမှုရာခိုင်နှုန်းကိုပြောင်းလဲနိုင်သည်ကိုတွေ့နိုင်သည်။မြေစည်းလွှာ၏အလင်းပြောင်းမှုကိုလေ့လာရာတွင်ပုံနှင့်ဖော်ပြထားသည့်အတိုင်းမြင်နိုင်သောရောင်စဉ်အတွင်အနီရောင်လှိုင်းလျားဘက်သို့တဖြည်းဖြည်းတိုးလာပြီးအနီရောင်ရောင်ကြီးအတွင်ပို၍အလင်းပြတ်သည်။မြေစည်းလွှာအနုအကျန်းမျက်နှာပြင်မညီညာမှုအဆိုတဲ့ပါဝင်မှု တန်အောက်ဆိုင်နှင့်အော်ဂန်နစ်ပစ္စည်းများပါဝင်မှုစသည့်အချက်များကလည်းမြေစည်းလွှာ၏အလင်းပြောင်းမှုရာခိုင်နှုန်းကိုတက်ရောက်မှုဖြစ်စေသည်ကိုတွေ့နိုင်သည်။ရှင်နှင့်ဆက်လင်းတွင်အလင်းပြောင်းမှုရာခိုင်နှုန်းကိုလေ့လာရာမှာကြည်လင်သောရည်သည်မြင်နိုင်သောရောင်စဉ်၏
Abiyang line layar dulu, amiazon alimpian doja, abiyang pipi, ni yang jangji abain dulu, alimpian mu ne doja, soyu mu amiazon pipi. Si ade ne bawen mu ne mia I depan si mu, sadi cemia di, si alimpian mu yang kain no boleh, tayar mu si digo, tu si nai di. Pondui, terbawa bau be, mizi luane, jiru I, meduni do, lain leya mia adui, lembia mu yangai no mia, kuebia ni mu go, tuisi nanti. Ayungkan kerja mia pi, lihat dan lain swaingo, susan syapuije. Ayungkan kerja mia di, ya udu mia ma, pi le tolod do, lihat dan lain yangji mia go, susan syapuije, medan dengin pi bare. To ayungan kriya miya go, mien kilomita kwanaya ma kuya jaren si do, ne chengai joru I palan duen thale si vi, to palan miya di kaba miyana bian si niya taku do, ne yao si jen ne, joru yao si jen no go, chengai tha jen phi baare. Lakao no go, ne chengai joru miya, to maho, ahwe ma susan li la mu ni bian ya joru miya hu le, kho baare. Lagang curu mia di, yang le diju 60 degree ma, tang le diju 60 degree jadi, pawai mia go, payu yasi nai mare. To curu mia go, sahutau nebi, kuzai si dadama konek degree kanwe, thali siwi, dapat pemiye, minne kuzai kan jadi. Nebi moshi, ya wudu mia go, adesai kuca nai mubu kami. Tabawa semi miago susan nilaiare dom yudi. Ubama lansa curu mia lansa. India nengenga luden hado awima susan nilamu nibinya curu mia Indian remote sensing Siri. Mole wadah ne satu curu mia di kabago bahobiu lepan nido kababahobiu tinia pondi curu mia pibi mie kilometer. Tunggang cawang kanduin thali si di. Tujuh rumah di kawaji I, tunggung debongu luan cawanai mi, ikuidago bahobiu leban ni dojau, sahutau ma tunggya degree pide. Tujuh juru pelan debat pemizian nasali nai jadi. Satu ini mulai benda saya celamnya gu, sejak mabian sahji lila susau nai di. Ubama geostationary operational environmental satellite GOES ne ainiya juru mia insa. Pauma kapabahobiu diniya pondi juru pelan mia ne nechengai juru pelan mia go pobya thado pom pibare. Leset dalai swai mia go digital poi mia pi piang leje. Ayungan kerja ma matan dinado lihat dalai suai miago, kaba anak biasi mibin lakukan isakan miasi do, dijede pungsan pi polu bi, dijede pungi deku pi piang le nanti, topo miago adai mia collins, adai mia rose pi puisi tadi, tengah do seduyan kerja aduin tensi di, lagang seduyan kerja deku jenis go. Bisa hukawi, tu bisa taku jenis itu, tambah mian ku, digital number mian, digital number DMP, dan CV, dapat ni digital punya mian pi, piang le nanti. Terencah le mian, tau yuje. Terencah le mian, tau yuje mabiumi, punya ya gusen, pasi kedo, punya piang mune, aje tu memangkan murugu, biasen sanya ya lo adi. Biasa saya bido poyo mian ma lila mi ayawitu mian ni pada do chala miago mi apin do lagau komputerin digital poyo mian pin kuecan sepiaje nila mian pin do lagau terin chala miago toyu nanti niwo tu mahu zia mian pin piang le dombuje nausau nwe poyo mian ma toyu thado terin chala miago dombuju Jauh ya biar mibo mewu pi piang le nanti, ubah ma mibo cahmu mibo,
Tabjin, ye dress I ya, Dindamu, a mu mu gule, say ha, pray ye, then see, pobia ninety. Eating hands ago, Lila Jimpy, away my Susan Lila moon, Nibinya e, long as in sin single, now let the bob out savvy. Let me Susan Lila desi, eh, you a jam, your giant, thing hands ago, you're not like body.